2022年2月23日、ディズマ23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 年2月23
ဒီဇင်ဘာ23ရက်မှာရန်ကုန်ကိုဂျပန်တို့စစ်မျက်နှာပြင်စာဖွင့်လိုက်ကြတယ်။1960ရန်ကုန်မြို့အသစ်ပြန်တည်တဲ့အချိန်ကစလို့1960ရဲ့ကောင်းငင်မှာလေယာဉ်တန်းတွေစတင်ကြရပြီ။ဂျပန်ဘုံကျဲလေယာဉ်အစင်း60တိုက်လေယာဉ်အစင်း30လေယာဉ်တွေတက်တုပ်ပြီးတက်တုပ်ထိုးဆင်းလာတယ်။ ရန်ကုန်စစ်ကမ်းပင်လယ်ကူးဆက်လက်ကြီးတွေမှာအလုံးလုံးနေတဲ့အလုံသမားတွေစီကိုဘုံတွေဖြုတ်ချတယ်။လေယာဉ်နှိမ့်နှိမ့်ဆင်းပြီးစစ်တပ်နဲ့တွေနဲ့ပြစ်ခတ်ကြတယ်။ရုတ်ချီးဆိုသလိုစူညံပွက်လို့ရိုက်သွားတဲ့အချိန်မှာရန်ကုန်သူရန်ကုန်သားတို့ဘာလို့ကြမြင်နေ။ရှေ့ပြေးရောက်လာပြီးတဲ့ရဲဘော်၃ချိတ်ကဂျိုတင်အကြောင်းကြားထားလို့ဂျပန်တို့ရန်ကုန်ကိုဝင်သိမ်းမယ်ဆိုတာမြို့သူမြို
မမြင်နိုင်တာကြောင့်လင်းရင်တန်ချတာနဲ့ဘယ်လိုနေရမယ်ဘယ်လိုထိုင်ရမယ်ဆိုတာသိကြပြီးသားဒုဗိမဲ့မိတ်ဆွေဂျပန်တက်များကတော့ဖြင့်မိမိတို့ကိုအနေရမပြုတ်လောက်ဟုဗမာအများစုမှတ်ယူကြရှာလေတယ်ဘာဆိုဘာမှတတိတယအမှုအမှတ်မထားအားတော့ဂျုံခဲလေခြင်းမြင်ခဲလေခြင်းလေရင်ပေါ်ကဂျပန်တွေပြစ်ခတ်ကြတာမြေပြင်စီကအင်္ဂလိပ်တို့တံပြန်ပြစ်ချလို့ဂျပန်လေရင်ဆက်တစည်းလောက်မီးလောင်ပြတ်ကြတာလေတရဲတွေလေဒီနဲ့ဆင်းကြတာစားတဲ့မြင်ကွင်းဆန်းဆန်းလေချောင်းတိုက်ပွဲကိုဇက်တပင်အငိမ့်စင်အလားတဲတထိတ်ထိတ်ရင်တဖို့ဖို့လမ်းမော်တက်ပြီးမကြောက်မလန့်လူအုပ်လိုက်ကျင်းလိုက်စူယုံကြည့်ကြတယ်ဘုံခိုခြင်းတွေစီပြေးအောင်ပုံးမှုတတိလက်လို့မိကြတယ်စူစူညံ့ညံ့အတန်တွေနဲ့အတူတခဏချင်းချင်းပဲလမ်းပေါ်ကလူအုပ်ကြီးဟာတုံလုံးပက်လက်ခြေပြက်လက်ပြက်အသက်ဆုံးရှုံးကြရတယ်ကန်နာလန်တစ်လျှောက်မှာလူသေးအလောင်းတွေမြင်မကောင်းရှုမကောင်းအောင်ပြန်ကျဲသွားတော့တယ်ခြေကွဲเสียကောင်းလာပါတကားအိုသူအိုငိုသူငိုခရောင်ကရမ်းဖြစ်သူဖြစ်အသက်ဘေးတွင်းမှာဘုံကိုခြင်းနဲ့ပြေးသူပြေးနဲ့ရန်ကုန်သားတို့ကြမငင်ကြလေသည်ဒီပထမကြိမ်အဖြစ်ဆိုးမှမဖြေနိုင်သေးခင်မှာပဲနောက်တစ်ရက်ချာဒီဇင်ဘာ25မှာတတိဘေးဩဃောတန်တွင်ရန်ကုန်ကောင်းငင်မှာနောက်တစ်ကြိမ်စူညံလာပြန်တယ်တခါသေးဘူးတဲ့ရန်ကုန်သားတို့ပြင်မိုးနားလည်ကြလေပြီခင်မီစန်းသစ်မြန်ဆန်တဲ့ဂျပန်တို့ရဲ့စစ်တနက်ဘုံးလက်နက်အောက်ဒုတိယအကြိမ်မှာလည်းတည်ဆုံးခဲ့ကြသူတွေရှိပေမဲ့ပထမအကြိမ်လောက်မဆိုးရွားတော့အချက်ပေးတန်ကြတာနဲ့ရန်ကုန်သူရန်ကုန်သားတို့ကောင်းကောင်းကြီးနားလည်သွားကြပြီလေမဆိုင်မတော့ဝုန်းခုချင်းနဲ့ပြေးပုံရမယ်ဆိုတာကိုပထမအကြိမ်အသက်2000ကျော်ကသင်ငန်းစာပေးခဲ့ပြီးပြီဘုံကျဲလေရင်80တိုက်လေရင်20နဲ့လာတိုက်တဲ့ဒုတိယအကြိမ်မှာအရသား950ခန့်သေဆုံးပြီး1900လောက်ဒဏ်ရာရကြတယ်။မီးလောင်ဘုံတွေကြောင့်အလုံးရက်ကွက်မီးဟုံဟုံတောက်လောင်ခဲ့ရတယ်။မြို့တွင်းအခြေအနေကိုကြည့်ရင်လည်းရန်ကုန်မြို့အချင်းတောင်ကအချင်းသွားတွေကိုလှုပ်ပေးလိုက်တယ်။စိတ်တစားဆေးရုံမှာကုသမှုခံယူနေသူတွေကိုတကားပေါက်ဖွင့်သွားလိုရာသွားခွင့်ပေးလိုက်တယ်။တဘူပေါ်အပူပူစစ်ရှုပ်ထွေးတဲ့အခြေအနေတရက်မှာမြို့သူမြို့သားအချင်းချင်းပါစိတ်မချရမလုံခြုံရဖြစ်ရလေပြီခေပြက်မှာတထေးဖြစ်ဖို့ကြံတဲ့ဒူးစီရိုက်သမားတွေကလည်းမကောင်းမှုပေါင်းစုံပေါ်ပေါ်ထင်ထင်အပြိုင်အဆိုင်လှုပ်လာကြလို့မြို့ဆောင်တက်ကပြစ်ခတ်နေနေရတဲ့အထိဖြစ်လာခဲ့တယ်20ရက်2လ1940နေ့စွယ်နဲ့မြို့ဆောင်တက်ရဲ့အမိန့်ထွက်လာတယ်48နာရီအတွင်းမြို့သူမြို့သားအားလုံးရန်ကုန်မှထွက်ခွာသွားရမည်ဒီလိုဆိုရင်ဖြင့်မတည်ပိုးနိုင်သောပစ္စည်းတွေနဲ့မိမိတို့ချစ်တဲ့အိမ်မိမိတို့မြို့ကိုစွန့်ခွာသွားကြရတော့မှာပေါ့
Pamalo lay it a mero, see to no summer a male, ya ya lady bo. Yango mugo, so quaja lady. Any etchinga, Yango mani tindu nyazuha, a near tinda, caviari miare. Dudia miaraga, English cavia, Europa cavia, de yo cayene, pamari bo. You lay maro. Amari and Nebi, but so now Jimmy and Badrima, Nira Miare. The lad dobo, don't de conyango, legu sare, jiuari male, nitainchare. The yata chabi, Najain titi, Chapanuga, Yangongo bonjebi, Yangong ludugu, Yoga truqua dwabo, a chapia, nintolibi mahola. Ye down the knee, gong down the dway, chili and the pole, songs on it, yet the badger out. You be in Tate Dubi, Dodo Jijine, Yangongo, Sunquani Jabi. Mieta, Mide Mori, a moti shan lao, Pichani de Lu, Ye land a shout, Shalian shouted Sevisha Nule, Ye Macau, Yapia Lulare. Gong night we sang Henry, a Kaima Baitami, Nangan Jada Gondero, Bele Gutemo, Lee Nune, John de Lu, Midlo, Sadi Nangan Lidio, Yanja Libi. But Yanka moved you red soya poile, Yango ma tapato da, Yijina got a say, Liene, Iniago, Twaqua, Yonsaya Libby. Yango Mugu, Ye lamp yesibo, now so jangere, you sound that so quabole, Ea would in the tat de modacho, Jimmy and I jay say, Borama, a dead me too, Yinsen Nijabi. The ghetto, ya bind to a shabago, the zataza thing by Lanire. Japan yet in anne show nango, Ingle do, Jodin dressa, Jinsin ketcha bida maho. A kudo, Yango mute the mulo, Majage, Along de se chaka toabido me. Yango mu, ye lanche. Tanguya lizen nakune, February nasaya nima, Yango the mulo, ye lan, senet, jin dongere. Demo se the raji neri paquere, Misho piasi jalo. Yakwa de, me home home down on it. Then in Mushi, Yen and Chasa Yungi Ule, Ingle do, Pauque Piasi be like it. Yes, it the Abbey Sayo, say Ganga Winchi Sadrine, then Yizido, Piasi Dwajare. Yango Milk Gang in the Queen Low, Miko Mui, Migo Lonely, Miss Light, Oh My Dwali. Yango Mu Songqua Dayare, Mutu Mutarile. Miko long yi the shen shen like that nere yangongo, a wiga myo ji ye, mimiro myo, la, e ne, ne time pyo shen gera rego, yoshi a negwa piadalo, the chache, the gache, ni yao ye, ye ye dwe dwe, si cha ne bero di. Song shong murai ha, bu lao mare. Lang juan dwara, sik dwe, pawari, jiso bane, anaga dwe mho la. Di lo che maro, Say yet soon, Yamu Matawa, Yango Muji, Kita, say don't worry, Roddy.